တေးသန့်ရှင်မိဆန်နီရဲ့အသင်းလေး Oreo Series Day Series မိတ်ဆက်ပွဲကိုရန်ကုန်မြို့ Orchid Hotel မှာဇွန်လ9ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။တေးသန့်ရှင်မိဆန်နီရဲ့အသင်းလေး Oreo Series ရဲ့မှာတက်ချင်းအပုပ်ရီ15ပုပ်ပါဝင်ပြီး featuring အနေနဲ့တာတာ Xbox G-Fat နီနီခင်းစော Bobby Sosa တို့ကတည်ဆူထားပါတယ်။ဒီအခွေတွေကတက်ချင်းအပုပ်ရီ10ပုပ်ကိုတော့တေးသန့်ရှင်မိဆန်နီကရေးသားထားတယ်လို့သိရပါတယ်။ဒါအပြင်ဆလိုက်တာတာတာရာ G-Fat Xbox Motep Kela New Gypsy Bobby Sosa တို့ကလည်းရေးသားပေးထားတယ်လို့သိရပါတယ်။ဒီအခွေထဲမှာပါဝင်တဲ့တခြင်းအမျိုးအစားတွေနဲ့ပတ်သက်ပြီးတော့လေတေးသန့်ရှင်မိဆန်နီကအခုလိုပဲပြောပါရယ်။အော်တဲလေးဆိုတဲ့ချင်အမိဆန်ကြီးရတာပေါ့နော်အဲ့တချင်ကချစ်စရာလည်းကောင်းတယ်နောက်ပေါ့လူငယ်လည်းဆန်တယ်ပေါ့ကိုပိုင်ခံစားချက်လည်းဖြစ်တယ်နောက်ပေါ့ဟိုအခုနောက်ပိုင်းလူငယ်ရအသေးလေးတို့အသေးတချင်တို့လိုမျိုးလည်းရမ်းခစ်စားရလည်းမှတ်ရလည်းလွယ်ရအားနဲ့မိဆန်ကြီးအသေးလေးဆိုတဲ့ချင်လေးကိုတိုက်တော့နေနဲ့ပြဖြစ်ခဲ့ပါရှင့်ဟုတ်တချင်ကစုမှာ15ပုတ်ပါပါချင်းမျိုးစားတော့ဒီ hip hop r&b genre တွေရကိုပဲဟိုမိဆန်တို့ဒီဟိုအခုနောက်ပိုင်းခစ်စားနေတဲ့ music ပုံစံတွေနဲ့ bounce ဆက်ပြီးတော့မိဆန်ကိုလှုပ်ထားပါချင်းပုံစံအရန်စုံပါတယ်ဟုတ်အဲ့တော့လည်းပြသက်ကျင်းနိုင်မယ်လို့ထင်ပါတယ်ရင်ခွေနဲ့လည်းတော်တော်ပုံစံပြောင်းသွားပါတယ်ဟုတ်ဒီနေ့ကမိဆိုင်ကိုနှစ်ပုတ်ဆိုတာအစတစ်ပုတ်လဲဆိုမှာတော့နောက်တစ်ပုတ်ကလည်းအရင်မိုက်နေရောနောက်တစ်ပုတ်ကဒီ music ပုံစံခင်မဟောင်းငယ်မိဆိုင်ကိုစုံမယ်ဆိုပြီးတော့အဲ့လိုလှုပ်ဖြစ်သွားပါဘောနော်တစ်ပုတ်ကအတနာခံလာကောင်လေးကကိုထားဝအောင်မယ်ကောင်လေးကိုမထားဝပါနဲ့နေချေလဲနေပြန်တိုင်းငါတည်ငါ့ကိုနေထားဝခြင်းနေမှလားမထားဝပါနဲ့ဆိုပြီးတော့ငါနေအတနာခံစားလေးရေးမယ်ဆိုပြီးထားနောက်တစ်ပုတ်ကကြာကောင်လေးကကိုထားဝရတယ်ဒါပေမဲ့ကိုက AC ပဲဟို FA ဘောကပြောဖို့ကောင်းတယ်ဆိုပြီးတော့အဲ့လိုရေးတာနှစ်ပုတ်ကတကယ်ကိုဆက်ဆက်လို့ရတယ်အဲ့တော့အဲ့ဒါလည်းထူးကြမှာပါဟုတ်အစောရောမိဆန်နီရဲ့အသဲလေးအော်ဒီယိုစီရီအခွေကိုတော့လာမယ့်ဇွန်လ18ရက်နေ့မှာလှရန်စန္ဒာမှာညနေ3နာရီကစတင်ကျင်းပသွားမှာဖြစ်ပြီးမိဆန်နီနဲ့အတူအမှုပညာရှင်တွေကအမှတ်တရလက်မှတ်ရေးထိုးတာပထမဆုံးဝေယူအားပေးတဲ့ပရိသတ်အယောက်200ကိုအသဲလေးလူကိုပါအုပ်ထုပ်တွေနဲ့တခြားအမှတ်တရလက်ဆောင်တွေပေးအပ်သွားမယ်လို့သိရပါဗျာ။